အားလုံးပဲမင်္ဂလာပါ။ We Food Blog ကနေပြန်လည်ပြောကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ We ရပါတော့။အဲတရက်တီးကိုလူမျိုးမျိုးရပေါ့ပုံစံမျိုးမျိုးနဲ့တုတ်ဆန်နေတဲ့အချိန်မှာ We ရတရက်တီးကိုအချိုးတက်ကလေးပြပြပေးပါမယ်။တရက်တီးကိုချိုးတော့မှဖြစ်တဲ့အတွက်ပေါ့နော်။ခါချက်ဦးအနှဲငယ်ကိုအသုံးပြပါမယ်။ပြီးရင်မြေပဲဆံကိုပလော်ပြီးတော့ထောင်းထားပေးပါမယ်ရှင့်။ကျက်သွန်နေကိုလည်းပပလေးတိထားပေးပါ။ပြီးရင်ကျက်သွန်ပြူကိုစီချက်ထားရမှာဖြစ်ပါတယ်။ခါကျောက်နဲ့တရတီကိုမိမိလိုချင်တဲ့အနေထားဖြစ်အောင်လိထားပေးရပါမယ်။အားလုံးစင်စင်ပြပြီးသွားပြီဆိုရင်တရတီလေးကိုစားတုံးကြည့်လိုက်ကြအောင်နော်။တရတီနဲ့ခါကျောက်ထည့်ထားတဲ့ပကံနဲ့ဝေးယူလို့လိုအပ်တာလေးတွေထည့်မယ်နော်။ပထမဦးဆုံးစီချက်အရင်ထည့်ပါမယ်ပြီးရင်ထောင်းထားတဲ့မြေပဲဆံကိုထည့်ပေးပါနှိထားတဲ့ကျက်သွန်တွေကိုလည်းထည့်ပေးပါတရက်တီးကိုအချိုးသုံးမှဖြစ်တဲ့အတွက်ပဲမုံအကျက်ထည့်ပေးရပါမယ်အရသာအတွက်စားအချိုးမုံအနှဲငယ်စီထည့်ပေးပါအလောက်ထည့်ပြီးသွားပြီဆိုရင်အရသာနှံ့တော့အောင်နယ်ပေးပါမယ်ရှင်အချိန်နိုင်ငယ်ကြာတမအောင်နေပြီးသွားပြီဆိုရင်တရတီတုပ်ကလေးကိုအချိန်တူတူတွဲမှလွယ်တကူနဲ့အရသာရှိရှိတုပ်ပြီးသွားရဖြစ်ပါတယ်ဝီရဲ့ဒီဗီဒီယိုလေးကိုကြည့်ပြီးတော့မိတ်ဆွေတို့အတွက်တစုံတရာအကျိုးရှိရဆိုရင်ဝီရဲ့ We Food Flow Channel လေးကို Like and Subscribe လုပ်ပေးပါအောင်ရှင့်ရှိရှိပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်